နော်ကဲဆိုမယ်ဆိုတော့လေအလူရောက်တော့အလူနဲ့ပတ်သက်တဲ့အချင်းကိုကျွန်တော်ဆိုပါမယ်ရွာစားကြီးအညာမအညာဟာရဲ့တဲ့တောင်းနေစွာစမညိုခဲ့ပါဘူးမမြမခနဲ့ခင်မကြာလို့ရဲ့ကွင်ပင်ဆက်ခင်မနဲ့မတွင်ခဲ့ပါဘူးကျွန်တော်တို့ဆရာဟာလေဒီနှစ်တော့ဖြင့်ဟာရီအလူတီတက်တဲ့နေမှာပါမနှွေးမနှွေးအလူတော့မင်္ဂလာဘာများဒီခမရခမရကိုမင်းတော်များရောက်ရပါသည်မကြမကြလေရစိတ်မျိုးဟောတော်သူပေါ့လို့ရွှေမုတ်ဝေဝရကြစိတ်အလူတော်မကြမကြလင်ရစိတ်ညောတောင်းသူပေါ့လို့ရွှေမုတ်ဝေမွေရွာအလူတော်မင်္ဂလာပေးပြပါသည်ခမရခမရကိုမေတော်များရောက်ရပါသည်မကြမကြလင်ရစိတ်ညောတောင်းသူပေါ့လို့ရွှေမုတ်ဝေမွေရွာတင်းလိုက်တိုင်းလက်သက်ပေါင်းချက်ကလေးရရစာအပြေလိုက်ရေတိုင်းရွှေဆိုင်ဝိုင်းတော်မဟာဟောတိုင်းတော်တာအရင်အစပါဗျာအထီးမရပါတော့ဘယင်သမတ္တညောင်စားပါတဲ့ရွာသားစိတ်မေတ္တာဟိုအရင်အစပါဗျာအထီးမရပါတော့ဘယင်သမတ္တညောင်စားပါတဲ့ရွာသားစိတ်မေတ္တာရေရနာဘုမန္တလေးစံမညောခဲ့ပါရွှေမြို့တော်ကြောင်မီနာဝေမြို့တော်ကြောင်မီနာရေရနာဘုမန္တလေးစံမညောခဲ့ပါရွှေမြို့တော်ကြောင်မီနာဝေမြို့တော်ကြောင်မီနာတင်းလိုက်တိုင်းလက်တန်းတောင်ချက်ကနေရရသာတင်းလိုက်ရေတိုင်းရွှေဆိုင်ဝိုင်းတော်မဟာတိုင်းပြောတာအထင်ရပါတော့ဘယင်သမတ္တမြောင်စားရတဲ့ရွာသားစိတ်မေတ္တာငငငငငငဟိုအရင်အစပါဗျာအထင်ရပါတော့ဘယင်သမတ္တမြောင်စားရတဲ့ရွာသားစိတ်မေတ္တာရေရနာဘုမန္တလေးစမညိုခဲ့ပါရွှေမြို့တော်ကြောမီနာဝေမြို့တော်ကြောမီနာရေနာဘုမန္တလေးစမညိုခဲ့ပါရွှေမြို့တော်မနေငယ်ဝေမြို့တော်မနေငယ်တင်းလိုက်တိုင်းလက်တန်းချက်ပါလ
ตีนซอกโตตีนปะเน่จ้องซอกโตจ้องปะเน่ฮอรี่มันเดจีซะตีนซอกเกนี่ก็มันเดโตปะเน่สู่ดายะยะบาดีดิปะเน่สู่ดามะมาลูเปียวโตไข่เงี้ยจิมมาเค้าเหมียวปะเน่มะปานลีอะกั่วหามาซูยะดิสู่เดชี้เมียนมาปัญญาชิรุเยอะซงมาไดจ้นอลุตะกาอลุมารุเยฮอรี่กะ ชวยหลู่တော်မင်္ဂလာပွဲကြီးနောင်အရှိသဖြင့်တီတက်ခိုင်ငင်းစီရအောင်ကျွန်တော်ညီလေးမန္တလေးအင်ကြီးကိုကိုမင်္ဂလာရွှေစိတ်ကိုတခွေသားလုံးနဲ့တွဲဖက်၍မန္တကတူဆန်းဦးရဲ့ဘိတ်သိတ်တော်ပနဲ့ရိုက်ကြအောင်စုရွာစားရေး ကျွန်တော်အား ကုန်ပြုစုများချင်းမြညာတဲ့အလူတကားအလူမဆွေမျိုးသားချင်းများအလူရှင်မိသားစုများယနေ့ကစလို့အသက်ရှင်အစင်းလောင်အတွင်းကစိတ်ချမ်းသာထိတ်တန်းလွာကဘာမာမြမာဆိုတဲ့သာသနာအာဇာနည်ကြီးများဖြစ်ကြပါစေလို့ပေါင်းဆောင်ကဆန္ဒပြုစုတောင်းပေးပါရခင်ဗျာ ဆန်းဦးမရောက်ခဲ့ဘူးပါဘူးဗျာပြီးခဲ့တဲ့နှစ်ကဒီဘက်ကမြူကြီးမောင်ဆန်းဦးရောက်ခဲ့ရတယ်တင်းနေရန်ကဖြတ်တာသွားတာเนาะအဲ့တော့ရောက်တော့ရောက်ခိုက်တော့ကျွန်တော်ကသေပြီးရောက်ချင်ရောက်ပါစီရေနွေးတောက်ပြီးတော့ဖွားဆိုပါရစီเนาะရှစ်ခေတ်တဲ့ချင်းကများနဲ့ဝင်မြောက်ခဲ့တာမဟုတ်ယူဝေးစင်ရှင်မလေး ဆိုင်တဲ့ပိတ်တိတ်ကဟိုတော့ကအကျွမ်းတန်တဲ့တားဖာနှစ်ယောက်လိုဖြစ်နေတယ်။အမှန်ဟိုတော့ကပြိတ္တကျုပ်ကလည်းခိတိတင်တပည့်ဆိုတော့သကပုံကခပ်ပေါ်ပေါ်ရဲ့
ပြောပြအောင်မယ်စက်မိတော့ပြောရဟိုတော့မှရွာတွေမှာတားပါလီနှစ်ယောက်ရှိတာတားဖြစ်သူကတိတ်အကြွားတန်တာရွာတဲ့အလူတန်းစီရင်လေးသူကမအေးလက်ထက်တုန်းကအမွေရထားတဲ့တဆယ်သားလောက်ရှိတဲ့ဆွဲကြိုးကြီးကလည်းရှိတယ်မရှိတယ်ပြောမနေနဲ့ချက်တိအဲ့ဒါရွာတဲ့အလူတန်းစီရင်ဆွဲကြိုးကိုသူကလူမမြင်အသက်ရှူချက်တဲ့အခါကျတော့ကျွမ်းကျင်တဲ့ကောင်စုဘယ်လိုလုပ်တယ်မှဆွဲကြိုးကြီးကိုကာတာကာတာနဲ့ဆွဲတ
ပြီးပြီးသူကရှက်တော့အိမ်လဲရောက်ရောငါသားတဲ့မင်းကြွားတာမခက်ဘူးတဲ့အဖေကကြွားရဲချင်းတိတ်မျက်နာပူရတာတဲ့မင်းနောက်အဲ့ဒီဆွဲကြိုးဘယ်တော့မှမဆွဲနဲ့ဆိုပြီးတားဖြစ်သူလဲဘင်းကနေဖြုတ်သိမ်းလိုက်တယ်ရဟိုကောင်ကလည်းကြွားကျင်တဲ့ကောင်ဆိုတော့တိတ်မကြဘူးနောက်ရွာတဲ့သုံးလလောက်နေတော့ဒီလိုအလူကြီးကပေါ်ပေါက်လာတော့ဖေးမြင်လဲငေါ့မှာကြောက်တော့မဆွဲရရင်လဲမနေနိုင်တော့တားဖြစ်သူက
တို့ဒီတစ်ခါကျဆွဲကြိုးကိုကောလံမော်တင်မဆွဲတော့ဘူး तू อ่ะအင်းကြီးအတွင်းနဲ့ထည့်ဆွဲဒါပေမဲ့ကြွားကျင်တဲ့ကောင်ဆိုတော့ဆွဲကြိုးကလူမမြင်ရတော့အသက်ရှူတာကြက်ဘလို့ကြွားတယ်မချက်နာကကြေသီးဖြုတ်ပြီးဆွဲကြိုးကိုအပြင်းမှထုတ်ချတာအပြင်းမှထုတ်ချရုံနဲ့အားမရဘူးဘလောက်ထိအောင်ကြွားတော့ဆိုတော့လက်ဝါးလောက်ရှိတဲ့စာရွက်ကြီးဘိုက်ကပ်ပြီးတော့စာတန်းထားကျွန်တော်ကြည့်ပြီးအထင်မသေးကြပါနဲ့တဲ့အမလီအထက်အရှိကြီးကြံပါသေးတယ်အခုလည်းဒီလိုပဲဆိုင်နဲ့ပိတ်သိကျွန်တော်ကလည်း तू ကလည်းတီးတယ်ကျွန်တော်ကလည်းဆိုတယ် तू ကလည်းအထက်အရှိကြီးကြံသေးတယ်ဆိုတဲ့သဘောနော်ကျွန်တော်ကလည်းဆက်ဆွဲမယ်ဆိုအထက်အရှိကြီးကြံသေးတယ်ရွာသားနော်ဆိုမယ်ဗျမြေမွေးတချက်မလားဘောဘဘွားအမွေအနစ်ပေပညာလျံဖြတ်ထုတ်နေစီပေမို့ပညာလျံဖြတ်ထုတ်နေစီပေမို့ပီစာမြတ်နတ်မဝဲခီစီကကြည့်ကမျက်မှန်စွတ်ထားလို့လားမသိမမြင်ရဘူးကဲပါကိုရရဲ့90ပဲကျွန်တော်ဦးလေးနော်သူကလည်းတွားကြိုက်လို့နဲ့တူတယ်မျက်မှန်ကိုမချွတ်ဘူးဟောဟုတ်ပြီဟုတ်ပြီချွတ်တယ်ကဲချီပြောလေပြောတယ်ကိုရကိုရရောက်တယ်လို့ပါပဲအားလုံးညီကိုမောင်တို့ဆွေမျိုးသားချင်းတွေနဲ့ပြန်ဆုံရတဲ့ပွဲလို့ပါပဲရွာသားကြီးရှေ့ဆက်ဆိုးမယ်နော်ပြာအင်းဝစီရကျင်းရုပ်ကောင်မောင်ဒီအမရလီပွဲစံဌာနီမှာညီလေးလာမယ်နော်မန္တလာပြည်ဝေယဆိုင်ငိုအရေးကြီးရဖြည်းဖြည်းလုံးဖြည်းဖြည်းလုံးဒီညာလေးပြိတ္တကျွန်တော်ပြောပြရစီဆိုင်ဆိုတာဆိုင်ဆိုင်တွတ်တွတ်နားထောင်မှဆိုင်အရသာပေါ်တာအေးတော့ကျွန်တော်တို့မြန်မာလူမျိုးတွေရှိပါတယ်ဗျာစားလေလုံးကြီးတွေတချောင်းမြင်ငါတော့ရှိကဝစာနှလုံးပေါက်ဆိုင်းတယ်စလုံးပေါင်းလဲတူတယ်အတန်ထွက်တာလဲတူတယ်ဝေါ်ဟာတာလဲတူတယ်ဒါပေမဲ့အတိတ်ပဲချင်းじゃမတူပါဘူးအင်းကြီးကိုကိုတီးတာလဲဆိုင်းရေထက်ပြီးတော့ထန်းတာလဲရေထန်းဆိုင်းဒါလဲဆိုင်းပါနောက်ရှိကအဖေကြီးမိကြီးများပြောကြတယ်ဗျာဟဲ့ထမင်းဦးဟင်းဦးကျဲအပေါ်ကပြက်ဆိုင်လေးတွေတင်ထားလိုက်ဒါလဲဆိုင်းပါတယ်
Okay, akuma jebat ke kagwe tuare mau nama ni obian duit. No? Karena gua ro once. Tegak-tegak teman dah lo tu Allah zubia. How day? Cuaca? Biolai biolai. Pipi bobia. Berita lembab jawab, wajar ni ceno terinci kerja, ceno ru nikunya terkayara. Aku berita garu di mawa, ceno ni le cemil ang sura niku mana cah yau sile naga terurusin niku aje, ceno ni cemil ang engzo ma, cemil ang api gere netiga tinde yama yau ke bule, no? Ayo ceno ang tap tinde yaku perma uzo, tapas step bobia, perma zon cilan sura. Cenoni ni cuaca yara, seran cawan mialu eh, semiway piara bo. Panu le suro, di ni cenoni le ini kuku ni semiway ma. Amma le se, awyo no saungjo mabya aw cenon pike. Tama lamen ni awzian trato, di ni yang alusi cenonu ni kuku ni apa ma ubya, no? Tato di ni ale ma di ni ye, lamen no? Pare. Menarapi waya say. Only Lamino Lavi Men and Abbey, Men and Abbey, Men and Abbey, Wenya, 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 Say, ตัวเราไปดูมันไปดูมันไม่ได้พิมพ์มาสู้ลูกเนาะโอ้ไปเด็กก็รอคุยกูเมียนายนู่นลูนู่นไปเด็กเมียเอาดอกตัวเราไปเมียนาก็เลยมาเล่าเดินเล่าเดินเบาสีจีจวัสไปถ้าเรียนเมียนาได้ไหมน้าเมย์ก็รอไปดูสุนัขอีพี่นี่มาสู้ลูกฮะสุนัขยังสานลูมาสานลูยังป๊อปเจ็บเจ็บไปเด็กเดียวก็มาเจ้าลูกจะโน่นน้าเมย์ลีป้าเอาเทสุยาเลยตัวบ้ามองเสียงเย่ไปเด็กโดนเสียงเย่ Pele ugu guru aku ya, ni le ugu guru ya lu sedoi. Kuku, ugu ye, tu mian lu udah dah lisa dah mubiru dah macai bubo. Macai bubo ceno ngai lisa ni. Malay, kamyah ada jira macai bubo. Ada jira macai bubo ceno. Kuku ye, ni le kuku ye. Malay dua lene dia dah coba besar ne, aw milih lu ya dah, yo ya dah awe. Ya. Malay kuna no aja lo, pare ugu guru ye so, ni na iya si kau jupi. Coba. Malay, ni le kuku ye. Malay, tapi tapi ni cina orang yau tu awi, ada ni. Ayo, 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 makau mula, ada ngah, no? Oh, dah jauh cina rum jema lumiuri. Am yau suraga nenek cai nenek miam miam cai kuara, no? Kuna no uku kulo biro tu mian ai si kau cuci tuara. Amli kuku ye lubiro mian ai miam jauh si tuai tuara. Dah jauh am yau kah nenek cai nenek miam miam cai cina wa arah kudui, kini ngah. Tiba suibu mewah tuah bedeng jauh do, mewah suro mana sih bedeng siapa kahle jauh yo, perita dia lanau saja. Hari teh ceno amiyu doi dia upale. Bedeng lanau saja lu rapi lara, kerja kerja lagi do keli ale belau ti amui thale su pebekan nyau nyabakan su tau yau, malik kau boji lagi do leti yau ka kuaya, payngau ji lagi do le payka kuweni ne, kobya, amaru mian tadami mui nai lagi dalu jauh dua si suma. Time ni mari amnya ucai mandi lo, jono tu mian ucai jo lai dah. Ha, amaru mian parmi tuje. Tadami sura loje na iya ramu bulu. Atika malu, amaru mai matu mai mian bulu. Tadami dilo gobo mian mian mui na lai dah lo tu mian ucai jo lai dok. Eri amaya babio re ma. Amari bayde jare, daro ma tu apiare, awbi tau ne lau tuan ini lo. Tau ne dah matu ay naukani, tau ne mian ceng dah malam di juaza ini, no? Okay. Ini koko ye, kau cina ni le koko ye, ini ye,
Chita, chita, no? Lepido me, no? Take a load on me, bo. Malihari, ale, nay, sorry, do it on me, sweet, bo. Lami, ya. Chita, nile, ay, ni, coco, ya.